ရင်းမြေနိုင်ငံရှိချင်းအောင်စကန်တစ်ခုကို Saudi Arabia ဦးဆောင်နေညောင်ပေါင်းတပ်ဖွဲ့မှလေကြောင်းတိုက်ခိုက်မှုတစ်ခုပြုလုပ်ခဲ့ရာလူ80ကျော်သေဆုံးခဲ့ရတာကြောင့်ကုလသမဂ္ဂ UN ကပြစ်တင်ရှုတ်ချလိုက်ကြောင်း BBC အင်္ဂလိပ်ပိုင်းသတင်းရသိရပါတယ်။ဟိုဒီတပုံများ၏အမာခံနေမည်ဖြစ်တဲ့စာရာမြို့ရှိထောင်အဆောက်အုံကိုဇန်နဝါရီလ23ရက်နေ့က Saudi ဦးဆောင်နေညောင်ပေါင်းတပ်ဖွဲ့ကလေကြောင်းမှတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါဖြစ်စဉ်နဲ့ဆက်လင်းပြီးကုလသမဂ္ဂအတွင်းမှချုပ် Antonio Guterres ကလေကြောင်းမှတုံ့ပြန်တိုက်ခိုက်နေခြင်းများရပ်တန့်ရန်လိုအပ်တယ်လို့ပြောကြားခဲ့ပါတယ်။အဲ့ဒီနောက်ရေမင်းပြည်တွင်းပစ်ခတ်တိုက်ခိုက်မှုများပေါ်စုံစမ်းစစ်ဆေးရန်အတွက်ဇန်နဝါရီလ23ရက်နေ့တွင်ကုလသမဂ္ဂအတွင်းမှချုပ်ကတောင်းဆိုခဲ့ပါတယ်။ Sorry ဦးဆောင်တဲ့ညွန်ပေါင်းမဟာမိတ်တပ်ဖွဲ့များသည်ဟိုဒီတပုံများကို2015ခုနှစ်ကတည်းကတိုက်ခိုက်နေခဲ့ခြင်းဖြစ်ပါတယ်။တိုက်ပွဲပေါင်းများစွာဖြစ်ပွားနေခဲ့တဲ့ရေမင်းနိုင်ငံအတွက်ဒဏ်ရာအကျိုးရလအပြင်ခလေးတန်ငယ်ပေါင်းတောင်းကျော်အပါဝင်အရသာထောင်နဲ့ချီပဲတည်ဆုံးခြင်းဒဏ်ရာရခြင်းများရှိခဲ့ပါတယ်။ပြည်သူတန်းနဲ့ချီပဲအိုးမဲအိမ်မဲဖြစ်ခဲ့ရပြီးရေမင်းလူဦးရေအများစုမှာအငတ်ပေးစိုက်နေပါတယ်။ဇန်နဝါရီလ23ရက်နေ့ကလေကြောင်းတိုက်ခိုက်မှုအပြီးနိုင်ပြည်ပိုင်းအတွင်းမှာကယ်ဆယ်ရေးတမများကအဆောက်အုံအပြည့်အစည်းများကြားမှာလူသေးအလောင်းများကိုဆွဲထုတ်ခဲ့ရပြီးအသက်ရှင်ကျန်ရည်သူများရှာဖွေရေးအတွက်မျှော်လင့်ချက်ပျောက်ဆုံးနေခဲ့တယ်လို့ BBC အရှေ့အလယ်ပိုင်းသတင်းထောက် Anna Foster ကပြောပါတယ်။ယခုလေကြောင်းတိုက်ခိုက်ခံရမှုကြောင့်တေဆုံးသူအရေအတွက်ကိုအတိအကျမသိရှိရသေးပါဘူး။ကျမရင်းနဲ့ကယ်ဆယ်ရေးအဖွဲ့တစ်ဖက်ဖြစ်တဲ့ MSF ကလူခဏစစ်တပ်မတဲတေဆုံးခဲ့ကြောင်းတေဆုံးသူအရေအတွက်ထပ်တိုးလာနိုင်တယ်လို့ခန့်မှန်းထားပါတယ်။ဟိုဒီတပုံများထုတ်လွှင့်တဲ့ရုပ်တံလိုက်မှာအပြည့်အစည်အပိုင်းဆာများရှင်းလင်းနေတဲ့အမျိုးသားများနဲ့အနီးအနားရှိစေဟုန်တို့ပို့နေတဲ့ဒဏ်ရာရသူများ၏ဓာတ်ပုံများကိုပြသသွားခဲ့ပါတယ်။ရင်းမင်းစေဟုန်တရုံတွင်အသေးအပြောက်200ကျော်ပြတ်ရှိကြောင်း MSF အဖွဲ့ကပြောပါတယ်။ရင်းမင်းတို့ရောက်ရှိနေတဲ့ MSF အဖွဲ့ခေါင်းဆောင်ဖြစ်သူအာမတ်မဟာကလေကြောင်းကနေအတိုက်ခံရတဲ့အခင်းဖြစ်ပွားရာနေရာတွေမှာအလောင်းတွေအများကြီးကျန်နေပါလေတယ်။ပျောက်နေတဲ့သူတွေလည်းအများကြီးပဲလို့ AFP သတင်းဌာနကရှင်းပြခဲ့ပါတယ်။လူပဏ္ဏရအောင်တင်မမသိသေးဘူးဗျ။ကြောက်စရာကောင်းတဲ့အကြမ်းဖက်မှုလို့မြင်ပါတယ်လို့သူကဆက်ပြောပါတယ်။ရင်းမင်းအရေးကိစ္စနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံသားဝန်ကြီးဘလင်ကင်ကလည်းလက်တော်တင်းမောင်းမှုများရှော့ချရန်တိုက်တွန်းတောင်းဆိုခဲ့ပါတယ်။